มิงลาล่ะสวัสดีเลยจ๊ะจ๊ะว่าเอ้จนเราดิเนี่ยคู่เมโกเล่ผิดมาผิดไปเมโกเล่เนี่ยดิมาว่าดิมาว่าเมโกไม่ผิดไหนรู้สิจนเรายุ่งยากก้าวหน้าอุตส่าห์ซ่ามาผิดไปซ่าไม่ซ่าอยู่จนเราคู่เปียกมาผิดไปกูจนเราปฐมมาต้องซ่ามาเหรอข้าวซวย ข้าวซวยอสักกูสไปซี่ข้าวซวยโอ้ไมโลโชเน่โยธาล่ะဖြစ်ပါတယ်အဲ့တော့ပြင်တက်ကြီးအိုးအနာတော်တော်လေးကိုဆိုတော်တော်ဆိုးတယ်စားကြည့်ပြင်တက်ကြီးအရင်တော့ဟိုစဉ်းစားလာကြည့်ပြီเนาะမိုင်လိုနဲ့ခေါက်ဆွဲအဆက်နေเนาะโอเคအဆိုလို့ရှိရင်ကိုကောင်းမြတ်ဆန်ကိုရှင်နေနိုင်ပြီပါကျွန်တော်တို့ဖြစ်နေတော့အကဲမဖြစ်နိုင်ဘူးဆိုစားရမှာပါအဲ့တော့ကျွန်တော်တို့နိုင်ပါပြီဒီတစ်ခုကောင်းတာလွ
哈哈哈！妹妹那么有蒙克不嘞？哈哈！就侬那么散步，就侬那么散步，没散步咋没洗？哈，没散步。喏，没就侬没那么好啥？没那饭店里那边皮皮，不路外皮皮，妹妹那么有蒙嘞 ？OK， 咋就侬一皮完没？哦，皮奶奶不？皮奶奶。叫十家几多钱？呀，你妈没那么高呀！你妈没那么矮，你妈没那么高。好的，十家几多钱？今年的第哪一晚的哪一顿嘛？南美喏，哪一晚的哪一顿嘛？哦，钓上的，钓上哎呀，到了的，飞来没那么高，就那猛嘛嘞。还没要，没要，啊 ，no， 南美，没有，没人理南美，不要嘛，他 not fair， 地点嘛，地点嘛，没那么有毛嘞，是吧？南美地点嘛，哇，就那路，哇，就那条路，飞来没那么有毛嘞，冇，看来就那表来皮路呀，呀，就那地点嘛，啊，就那路的，哦，皮路应该没那么有毛，其他吧，没有，皮路，哎，那条路没有，你过来再讲，要的，然后，哎，就那我把嘞，哦。Oh, to the moon and back, so they got a minami, minami, li song, jong, or jono, momare. Also, yeah, okay, jono, pin, jono, let me saw. I got a game machine. No, hey, I don't see you. Jono, but a whole, but a D. For me, I got a guy, for me, for me, jono, jar, D. A good year guy, my buddy. Poppy and a carny balloon, a poppy and a minami, now may tell you.哎，名字没过啊！南美特调，双咖，下面没双咖嘞，双咖啊，双咖金珠。哎，名字没有，就那好嘛，就双金珠的，叫什么？就哎，旁边那，就那旁边那也毛的呀，的名字没有，就那毛的，没有，就那你你找呗。OK， 留来加喏，很巧，就那很巧，打 fair 片的，然后 fair game， OK， 啥不？啥物事 ？OK， 给，姑娘，把他妈美工佬，就那路那条路，啥子也没留，为呢，后面啥皮子给比吧比，喏，哎喽，所以呢，买路呢吧，都留来加，喏，就那留来没加物，没加物，喏，哎喽，你的烤美工哦，没皮奶，那姑娘大美大，就那路烤水耶，买路耶 ，spicy 烤水耶，买路耶，要他了吧，亚达哟，路不要没有，喏，哎喽，那天美工装吧，到没？来吧，来吧，哎，你的裤高，没高吗？啊，这裤价吧，这裤价。哈 ，B O R N， 哈 ，born 呢 ？born 为几别啦嘞？标母啦？哦哦 ，C O R N， C O R N 啊，然后光啊标母 ，B O R N 光啥玩意？卡通啊？卡通啊？标标，标标，都标嘞没？真的啥没？标，他们。好啊，爸的，我几百哎，啊，几百没标标，啥没？就那，我烦你听乱了没咯？好，都不能呀，几百包。没，就多啊，就过几啊，六几啊，几啊包，就那六年的。哎，可另外是的，十块那比他了，我们家。十块，都是好包啊。我爸都是我去用的啊。哦，标啊。哎呀，那暖炉到我嘛。就那啥来办没 ？OK。要吧，你老高了。有啥？哎，咋样？好。走。啊！靠左呀，啥的？买多久嘞？先干啥呗，家务嘞？先做一下。你刚刚嘛？道理有，嗯。哎，我啥工资啊？嗯，不一定你不留下啥来提醒你。
အိမ်ရောက်ရင်စားကြီးစွိုက်ကြီးကောက်သွဲတဲ့ကိုမိုင်းတော့အမောက်လေးပြော်ပြီးထည့်စားဝစ်လေပါသည်ဝစ်လေပါသည်ကျွေးရဲ့သူတွေဟုတ်တယ်ကျွေးလူဝစ်လေပါစေအခုတကယ်စားရအောင်ကြိုက်ရအောင်ကောင်းတယ်ကြိုက်ရင်ကျွန်တော်စားပါမစားဘူးနောက်တစ်ခုစားမယ်โอเคနောက်တစ်ခုသူတတိယမိကုံးဖြစ်ပါရဲ့အာကျွန်တော်တို့ဒါစီစဉ်ထားတာတော့မဖြေနိုင်ဘူးဆိုလို့ရှင်မဖြေချင်ဘူးဆိုရင်ပေါ့နော်မဖြေချင်ဘူးဆိုလို့ရှင်မယောနီစ်ဝါဆာဘီရဲ့ကျွန်တော်တို့ငရုတ်ကောင်းရည်ကိုဒါဖြူထားတာပါမယောနီဝါမယောနီစ်ကလည်းတည်တဲ့အတိုင်းပဲကျွန်တော်တို့ပါဇက်ထဲရောက်တာ ਨੇ တော်တော်ရှိန်ပြီးတော့ဝါလေစီရင်နော်ပြီးတော့ကျွန်တော်ဂျပန်ဆိုဝါဆာဘီမကြောက်ဘူးပေါ့နော်မကြောက်ဘူးအကိုကတော့ကြောက်တယ်ကြိုက်တယ်ကြိုက်တယ်အတိုင်းပဲကြောက်လဲကြောက်တယ်ကြိုက်ကြောက်ပြီးတော့အဲ့မှာမှာငရုတ်ကောင်းဖြူလိုက်တယ်တော့ရတာအရှာပါဘူးနော်โอเคโอเคสาเมจิได้มั้ยได้โอเคโอเคด่าจี้ပဲจี้โหไหนจี้ได้เนาะเอ้คุณน่ะล่ะกูป่าวอะเด่นเนาะดูเลยดิไปไปไปต้วยแกต้วยแกบูเรอยากจ้าเลชิตูกาบดูเลฮ่าๆ yes yes มะชีบูจนไม่ชีบูบดูไม่ชีบูบดูไม่ต้วยอูตะตาบ๊ายบาย noSweet, wait it, cool, drop. She won't drive, do not drive. Oh, me, do me. No, you know, I'm not driving. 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 I'm not driving.ကျူစင်နဲ့ရိုးသားတယ်အဲ့တော့ချက်တူဆိုတဲ့အရာဒါကျွန်တော် script ရေးထားတာ script เนาะဆိုပဲနေမှာကျူစင်နဲ့ရိုးသားရိုးသားတယ်သူ့ရဲ့စာသားထဲမှာပါတယ်မရိုးသားဘူးသူကကျွန်တော်ရိုးသားတယ်ဟာမျက်လုံးကြီးမျက်လုံးကြီးမျက်နှာကြီးရိုးသားကြီးတွေ့ရွှတ်သွေးဖြာနေလားတွေ့တွေ့တွေ့လားတွေ့တွေ့တွေ့လားလေးစတဲ့ကဲကဲဖြေလိုက်တော့ဖြေလိုက်တော့ပြိတ္တကြီးဘယ်သူလဲတဲ့သူလဲဟာဘာဖြေဖြေဘာလို့ရှိလဲအရှင်ဘူးလို့ဖြေရှိလဲရှိစားလဲစားရဲ့အမကျင်းစားရမလို့လေမန္တာကြီးရမန္တာကြီးရမရှိဘူးကျွန်တော်ဘာမရှိဘူးမရှိဘူးเนาะအဲ့တော့ကျွန်တော်စားရကျွန်တော်စားရအမအဲ့သူစားလိမ့်မယ်အာတော့ဆက်ကိုဆက်ကနေပြပြစားနေတူလားစားရမလို့လေစားရမလို့လေစားဦးမရှိရမရှိဘူးဒါပေမဲ့ကျွန်တော်ဝါဆာဘီစားရတော့ကျွန်တော်တတိရှိအောင်ပြချင်ပါစားပြ Number 4 Number 4ကိုကောင်းမြန်ဆန်ရွေးပေးပါဒီတစ်ခါခုနဝါဆာဘီပဲမစားရသေးဘူးဆိုတော့เนาะအခုစားဖို့အတွက်ကျွန်တော်ဒါကျွန်တော်ယောဂဆီစဉ်ပေးထားတာဆိုတော့ကိုစားပေးပါဘုမဖြေရပါဖြေရပိုကောင်းပါအဲဟာလေးလေးတာတင်းနဲ့တင်းရဲ့ဘယ်လိုအရှုပ်တွေကိုတင်းကဘယ်လိုကာပါလုပ်ပေးခဲ့လဲတဲ့ဖာရှုတာပါကျွန်တော်ကကြတော့လေဟို theme မှာပေါ့เนาะ theme ဆိုတာကဒါကျွန်တော်မှာအဲ့လို theme နည်းနဲ့ဆိုတာမရှိဘူးအဲ့တော့အကိုကဒါ blog တွေလည်းရိုက်တယ်เนาะပြီးတော့တခြားစီးပွားရေးတွေလည်းသူ့မှာရှိရယ်ဆိုတော့ theme ရှိတယ်အဲ့တော့ကျွန်တော်ကဒါဟို theme မရှိရဲ့အတွက်ဒီမေးခွန်းကကျွန်တော်နဲ့မသက်ဆိုင်ပါဘူးအဲ့တော့ကျွန်တော်မသက်ဆိုင်တဲ့အတွက်နောက်တစ်ခုမေးမှာဖြစ်ပါတယ်မဆိုင်ပါမဆိုင်နဲ့မဆိုင်ဒီမဲ့ကျွန်တော်ဘယ်လိုကာပါလို့မြင်လို့လဲဆိုတော့ကျွန်တော်အမျိုးဆုံးကာပါလို့ပြဘူးပါအဲ့တော့ကျွန်တော်မှာအဲ့လိုဒီမေးခွန်းကိုဖြေစရာအဖြစ်မရှိတော့နောက်တစ်ခုထပ်နိုင်အောင်နောက်တစ်ခုထပ်နိုင်အောင်အဲ့တော့ဒါ cancel เนาะဒီ cancel ဒါတော့ကျွန်တော်ဖြေလိုက်မယ်ဖြေလို့ရပြီ။အားနှစ်ယောက်စလုံးဖြေရမယ်အရာ။โอเคโอเคရရ။เนาะအဲနောက်တစ်ခုထပ်နိုင်မယ်เนาะ။ဒီကာဆိုကျွန်တော်ဒီမှာကျွန်တော်ကလူငယ်စီးပွားရေးရှင်ဆိုတော့ကျွန်တော်အမြဲကာပါပြရအောင်။ချစ်သူရှုပ်တော်ပုံလေးနဲ့ရှင်းရမလား။ဟာဟာဟာ။ဟာဒီမှာပြပြောတယ်တနည်းပဲရှိတယ်။တနည်းမအောင်ညာရွေးနေမှာเนาะ။ဒီလိုမ00ကဲကဲနောက်တစ်ခုလာပြီ။ရန်ရှင်းပြတာပဲ။ဟာရှင်းပြအောင်ပေါ့ထင်လို့ကမော။တင်းရဲ့အောင်မြင်မှုတော့တဲ့တင်းရဲ့အောင်မြင်မှုအတွက်တခုခုကိုအလကားယူဘူးလားအဲ့ဒါဘာလဲအောင်မြင်မှုအတွက်တခုခုကိုအလကားယူနားလဲလားဒီမင်းတင်းရဲ့အောင်မြင်မှုအတွက်တခုခုကိုအလကားယူဘူးလားဘလို့ကြီးလဲနားမလဲမေကွန်ပြည့်တတ်လေရှင်းမှာမဟုတ်တဲ့ကျွန်တော်ကန်ဆယ်နောက်တစ်ခုလုပ်ပါမယ်နောက်တစ်ခုပါကျွန်တော်မဖြေနိုင်တော့မေကွန်ကလွယ်ပြီးတော့အိဗယ်မရှိဘူးပါနောက်တစ်ခုပါနောက်တစ်ခုဘယ်အမှုပညာရှင်နဲ့နန်းခဲ့ဘူးလဲတဲ့မေရီဖြေဟာဘယ်အမှုပညာရှင်နဲ့နန်းခဲ့ဘူးလဲကျွန်တော်ကအမှုပညာရှင်တွေမှာကျွန်တော်ဒီတစ်နှစ်လောက်ပဲခင်ဘူးတာပေါ့နော်နန်းခဲ့ဘူးလားဆိုတော့ကျွန်တော်မရှိပါဘူးတကယ်လည်းမရှိပါဘူးဖတ်တာတော့ဖတ်ဘူးရယ်ဒါကျွန်တော်
hard ပေါ့နော်တငယ်ချင်းလို့တငယ်ချင်းခင်လို့ဖတ်တာပေါ့အလားလည်းကျွန်တော်မလုပ်ဘူးပါဘူးဒီကိုကောင်းမြတ်ဆန်ကတော့အများကြီးလုပ်မှုနဲ့ထင်ပါရဲ့ဘယ်တော့ကျွန်တော်ကဒါအပွင့်လေးဆုံးပြောမယ်ပေါ့နော်ဘယ်နုပညာရှင်နိုင်ငံပြလို့ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံကဒါရိုက်ကူးရေးလုပ်ရင်ပဲဖြစ်ဖြစ်ဒါကျွန်တော်တို့က18 plus မရဘူး16 plus လည်းမရဘူးနော်နော် rate က rating ကကျွန်တော်တို့ဒါပေမဲ့အပြင်မှာနန်းတာလည်းပါရင်ဖြစ်ဖြစ်ပါဦးမရှိဘူးအဲ့လိုမျိုးကျွန်တော်ကဒီနှကန်းလေးရတာကြည့်ကြည့်လိုက်ဟင်းလာတော့ဟိုအပြင်မှာလာကြည့်ရင်ပိုတည်ရယ်နုဖန်နေရပဲနုဖန်နေရပဲအဲ့တော့ဟိုကိုနှကန်းကိုတော်မှလေနုနုလေးမလို့အဲ့လိုနှကန်းမှအမုံလေးပေးနေတာအဲ့လိုရှာနေဘရောမှမတက်ဘူးကိုတက်တယ်လေဟိုပြန်ပြရတာပါအော်ဟုတ်ကဲ့အဲ့တော့ဒီမေကွန်းကကျွန်တော်စားကြမလို့ပါဘူးဖြေလိုက်ပါပြီဟုတ်တယ်ကျွန်တော်နုဖန်ရှင်နာမဖြေလိုက်ပါပြီသူနမ်းဦးတယ်မဘဘူးဟာဟိုတယောက်လေဘယ်ပြောလဲဟိုဟိုတယောက်လေဘယ်ပြောလဲဘယ်ပြောလဲဒါကတော့မေးကြည့်တယ်လားမကြည့်ဘူးမကြည့်ဘူးမကြည့်ဘူးအစောမေကွန်းဖြစ်ပါရဲ့ဒီမေကွန်းကိုကျွန်တော်တို့မဖြေချင်ဘူးဆိုလို့ရှိရင်တော့တမီယာကြီးအစိမ့်ဂျင်းဂျင်းဂျင်းနဲ့ဟိုတမီယာကြီးချင်းချင်းကိုလောင်းခဲ့တာပါဟာဝမ်းရှော့လောက်အောင်မဖြစ်ပါရဲ့ဝမ်းရှော့ပြီးရင်လည်းအင်းရောင်းလည်းဝမ်းရှော့ပဲအဲ့တော့ကျွန်တော်တို့မေကွန်းနိုင်ပါโอเคအခုနိုင်နိုင်မယ်နော်ဒီဒီလေးဒီဒီလေးကောင်းလဲမလဲမလဲမခွေးတန်ပြောခွေးဟောင်းလေးဘယ်ဆယ်လီနဲ့တွေ့ခဲ့ဘူးလေโอ้โอเค so easy so easy မာမာဆယ်လီဆယ်လီဒါကတော့တလီတလီဆိုတော့ကြီးစားတော့မထားဘူးလေသူဘယ်ဆယ်လီနဲ့တွေ့ခဲ့ဘူးအာကြီးစားထားဘူးဒါဒါရောက်ဒါရောက်ရန်တွဲတယ်ဆိုတာတွဲတယ်ဆိုတာစကားထဲမှာတွဲရအဲစကားထဲမှာတွဲရအမှန်တကယ်ပဲစကားထဲမှာတွဲရတော့အများကြီးပဲเนาะဒါကျွန်တော်တို့ဒါကျွန်တော်တို့လူပညာရှင်ဒါအမဒီဖွားမင်းသမီးတွေလည်းအများကြီးတွဲဒီရရမကောင်းဘာဘဲဆယ်ရစ်တွဲခဲ့ကြလဲကိုတကယ်တွဲရတာတော့အပြင်မှာတော့မရေးထားဘူးနောက်ကဝင်စားဝင်ပိနေကျွန်တော်လည်းဆယ်ယူတော့ကျွန်တော်ကမြန်မာလူမျိုးမပြီးအဲ့တော့နောက်ခုထပ်နိုင်နောက်ခုထပ်နိုင်ဒါကြီးရကျွန်တော်တွဲကိုတွဲကိုတွဲမှုဖြေလာလိမ့်ရတယ်ဒီကိစ္စပြောပြခုနောက်ဆုံး၅ခုမြောက်ကိုဖြေမှာဖြစ်ပါရဲ့ဒါကျွန်တော်တို့ဒါကန်ဆယ်လုပ်တဲ့မေကွန်းလေးတွေလည်းရှိရပါတော့အဲ့တော့နောက်ဆုံးတစ်ခုပဲကျန်တော့တယ်အဲ့ဒါကတော့ဒါမဖြေမဖြစ်ဖြေရမယ်မဖြေဘူးဆိုလို့ရှိရင်တော့ဒါ one shot one shot တမ်းရည်တမ်းရည်နဲ့ဂျင်းနဲ့ထိတာဂျင်းဖတ်ကြည့်ရဲ့တမ်းရည်နဲ့စိန်ထားဆိုစဉ်းစားကြည့်တော့နော်ဂျင်းဖတ်နဲ့တမ်းရည်နဲ့နော် okay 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 ဘယ်မြန်မာနိုင်ငံကတဲ့ဘယ်အနုပညာရှင်နဲ့တွဲကျင်လဲဟာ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 နာမည်တော့နာမည်3ခုတော့ပေးတတ်ပါအခုတွဲကျင်တာများတယ်မှာရကျွန်တော်တွဲကျင်တာကလေမဖြေတော့ဘူးเนาะတောင်းမယ်ဘာလို့လဲကျွန်တော်ဘယ်လိုနဲ့တွဲတူတူပြေးလိုက်မယ်ပြေးလိုက်ကျွန်တော်မဖြေကျွန်တော်ဖြေတော့ကျွန်တော်ခုနကကျွန်တော်တွဲကျင်တာကျွန်တော်ကမြန်မာလူပညာရှင်တွေတိတ်မတည့်တော့တွဲကျင်တဲ့လူမရှိဘူးဆိုတော့ဆက်ဖြစ်လာမရအောင်မရအောင်ဟာဟုတ်တယ်မရအောင်မရအောင်မြန်မာလူပညာရှင်ဘာလို့ဆိုဘလော့ဂ်ရိုက်ပြီဆိုတိကိုတီးရတော့ဒါကိုအတိုင်းဝိုင်းနေရဆိုတိကိုတီးရမယ်မဖြေနိုင်ရင်တော့ဒါပဲညတော့မလားချောကောင်းတော့တော့သူကောင်းတော့တော့ကျွန်တော်တရားစစ်ပြီးမှတောက်မှာဖြစ်ပါတယ်ဟာမဖွက်နဲ့မဖွက်နဲ့မဖွက်ထားနဲ့ဟာမတောက်ညစ်နေလေအော်နည်းနည်းတော့တယ်နည်းနည်းတော့တော့ကျွန်တော်ဒီမှာတောက်တယ်မနော်အာမအများကြီးကြံနေဟာဒီမှာကြည့်သူခွင့်ပြအပြည့်ပဲနည်းနည်းတော့ဒီမှာဒီမှာကွာဖန်နီကိုချင်တောက်တယ်ဟာโอเคအာဟောမယ် one shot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  သူလူလေကြရွေးဖြေွားတွေ့ရနော်ကျွန်တော်ကျွန်တော်ကအကိုပေါင်းမြန်ဆန်စီကနေတက်တာပါဗောနော်သူကမင်းသားလို့ပြောတယ်ကျွန်တော်ကျွန်တော်မိကုန်းကြီးဖြေတတ်တော့ကျွန်တော်ကလည်းသူစီအရင်ဒါတင်ယူဖို့တော့မိကုန်းကြီးဖြေတတ်လာရဲ့လို့ကျွန်တော်ပုံကိုထင်ပါရဲ့သူအကိုကလူလဲကြပြီးတော့ဘာမှဟိုနည်းနည်းလေးပဲစားလိုက်တာဖြစ်ပါရဲ့ဒါကျွန်တော်မမျှရဲ့ဥစားကျွန်တော်မြင်တွေ့နေရပါတယ်ဟုတ်ကဲ့ပါဒါကျွန်တော်တို့ဒါဘာပဲပြောတော့ပရိသတ်ကိုဒါပြောစီခြင်းလို့ဒါကျွန်တော်တို့အစီအစဉ်လေးတစ်ခုနဲ့ကျွန်တော်တို့တင်ဆက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မိကုန်းမှာအမားပါသွားလို့ရှိရင်လည်းဟိုပရိသတ်ကြီးကနားလဲပြီးတော့ဟိုကြီးစုပေးပါဘာလို့ဆိုတော့ကျွန်တော်တို့ကဒါပရိသတ်ကြီးကိုပြောစီခြင်းနဲ့တော့ကျွန်တော်တို့ကဖြောပြရဲ့သဘောပါနော်ဘီယာနဲ့ဘီယာနဲ့ရောအဲ့တော့ကျွန်တော်တို့ခု DVD လေးကိုဆက်ပါပြီးပါဂျပန်ကိုတောင်းပါမှာဒီရောနောက်မှတင်မယ်အဲ့တော့ဒီဗီဒီယိုလေးကိုကြည့်ရှုပြီးတော့ဟိုကြိုက်တယ်ဆိုလို့ရှင် like and share like and share လုပ်ပေးကြပါနော်ကိုကောင်းမြတ်ဆောင်ရာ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 ကျေးဇူးတင်ပါတယ်ကျွန်တော်ကျေးဇူးတင်ပါတယ်ဒါပါပြီးတော့ပရိသတ်တွေအတွက်ဒါအစီအစဉ်တစ်ခုဖြောပြရေးတစ်ခုကျွန်တော်လုပ်ပေးနိုင်ရတဲ့အတွက်ဟို vlog ပိုင်းတွေတွင်ကိုလည်းကျေးဇူးတင်ပါတယ်အဆုံးနောက်မှတင်မယ်နော်โอเคတာတာ